3ယောက်ကပေးอยู่ညပါတယ်ကောင်မလေးတယောက်2ယောက်ဝိုင်းချစ်တာပေါ့ကောင်မလေးကလည်းအဲဟိုလူချစ်တယ်လို့လို့ဒီလူချစ်တယ်လို့လို့အဲအဲ့လိုအဲ့လိုပုံစံမျိုးလေးသွားမယ်မယုံမယုံမယုံစဉ်းစားပြစေဟုံးခွေဟာပြောလဲအဲ့လိုကြိုးချိန်နဲ့လန်သားမှဆိုရင်တော့ကျွန်တော်နောက်တစ်ယောက်ပြောင်းကြိုက်လိုက်မှာမဟုတ်မင်္ဂလိတယောက်မှစဉ်းစားပိုင်ကိုရှိရဒါပေမဲ့အမအပြောသလိုပဲစဉ်းစားပိုင်စဉ်းစားတာနဲ့ကြိုးချိန်လန်သားကလည်းမတူချိုးကြောင်နည်းနည်းအဲ့လိုကိုယ့်ပုံမှာစလာတဲ့ကမယိုသားတဲ့ပုံပေါက်ရင်တော့နောက်ပိုင်းဘယ်လိုဆက်သွားမလဲပေါ့နော်အဲ့လိုမျိုးလေးတော့ရှိရအောင်ဟုတ်ဒါစီရကျွန်တော်ဒီလိုဟာတာကားလေးပေါ့နော်ရုပ်ရှင်ကားကြီးလေးဒီလိုမျိုးရိုက်ဖို့ရှိရဆိုတော့ကျွန်တော်လည်း drama ရိုက်တာများတယ်ခင်ဗျာ drama ရိုက်တာများတော့ရုပ်ရှင်ကားကြီးကအဲ့လိုမျိုးဟာတာကားလေးဆိုတော့ကျွန်တော်လည်းရိုက်ချင်တာလည်းရိုက်ဖြစ်တာပါခင်ဗျာဟုတ်ဟုတ်ဒီကားကကျွန်တော်ရဲ့ senior တွေပဲပေါ့နော်ဟို writer တွေပါဆိုလို့ရှိရင်လည်းဒါကိုပြင်းဒီဟာတို့ပါတော့ဒါတင်ချာလေးတင်ပေးတယ်ဒါဟာတာကြတော့ကျွန်တော်ကဟိုနည်းနည်းဟိုရိုက်တာနည်းတော့လေဟိုကိုလွမ်းမိုင်တို့ပါလို့ရှိရနေပြီးတော့ကျွန်တော်အများကြီးရောအဲ့လိုမျိုးအတွေ့အကြုံတွေယူရတယ်ပြီးတော့ကျွန်တော်တို့ဒါလူချင်းတော့ဟာတာအကူတွေလည်းတကယ်စီနီယာကြီးတွေပါတဲ့အတွက်ကြောင့်မလို့ပညာရည်အများကြီးရပါတယ်ခင်ဗျာဒီတယ်လီဒယ်လီတစီရတော့မှန်မှန်ရဖြစ်လားဆိုရင်တော့မှန်မှန်ရဖြစ်တယ်အကုန်ဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်ရဲ့ဟိုဟိုဟာပထမဆုံးဒုတိယကားဆိုရင်ပထမဆုံးရုပ်ရှင်ရုံမှာတင်တာဆိုတော့လေပြန်စဉ်းစားကြည့်ရင်ဒါကျွန်တော်တော့လည်းအမှတ်တရဖြစ်တယ် GI ပြည်သက်တွေတော့လည်းအမှတ်တရဖြစ်မှာပါဘာလို့လဲဆိုတော့3ယောက်ကပြောဖို့ကောင်းတယ်လေအရင်အဆင်ပြေပါတယ်အဆင်ပြေပါတယ်ဟိုက3ယောက်ကရိုက်တဲ့အခါမှာဟိုကိုကရီတာပေါ်မှာပဲကိုတစ္ဆာရှိပြီတော့လေတိတိချာချာလေးလုပ်တဲ့ခါကျတော့3ယောက်ကပေးယူညပါတယ်ကောင်မလေးတယောက်2ယောက်ဝိုင်းချစ်တာပေါ့လမ်းလမ်းကြိုးယူလေးနည်းနည်းလောက်ပြပြသူကကြိုးယူရတော့သူကအဓိကကောင်မလေးတယောက်ကိုကျွန်တော်2ယောက်ကလိုက်တယ်ကျွန်တော်2ယောက်ကငယ်တငယ်ချင်းငယ်ချင်းလိုက်တယ်ကောင်မလေးကလည်းအဟိုလူချစ်တယ်လို့လို့ဒီလူချစ်တယ်လို့လို့နောက်ပိုင်းကျတော့ဘာဖြစ်လဲဆိုတာစက်ကြည့်ဟိုအဲအဲ့လိုအဲ့လိုပုံစံမျိုးလေးတွားမယ်အဲ့ထက်တော့ဆက်မမင်းနဲ့တော့ဇလန်းပေါ်သွားတယ်ဟုတ်ဟုတ်ပြမားလိုပုံစံမျိုးလေးကျုံဦးလားမကုန်ဘူးလေအမှတ်တရလေးပေါ့လေအဲ့လိုတော့မကြုံဘူးပေါ့ကြိုးရှိရင်လည်းလှန်လားမဆိုလည်းတိတာလေအဲကိုယ်ကြိုးရှိရင်လည်းလှန်နေရလားတကယ်ကြိုက်ရှင်တဲ့သူကအဲ့လိုကြိုးရှိရင်လည်းလှန်မလို့ချက်ချင်းကြိုက်လိုက်တာကြိုးရှိရင်လည်းလှန်လားမဆိုလည်းတိတာတဲ့ခါကျတော့အဲ့လိုကြိုးရှိရင်လည်းလှန်ရင်တော့ကျွန်မကြိုက်ဘူးကြိုက်ဘူးကြိုက်ဘူးကြုံဘူးလားမကြုံဘူးအဲ့လိုလေကျွန်တော်စိတ်ကိုကြောင့်ပြောပြရတာဟုတ်ဟုတ်အာပြောင်းလဲလို့ကြိုးချိန်နဲ့လန်သားမှာဆိုတော့ကျွန်တော်နောက်တစ်ယောက်ပြောင်းကြိုက်လိုက်မှာဘာလို့ပါလဲ။ဟိုမို့လေလူဆိုတာအမဟိုဆုံးဖြတ်လို့ရတယ်ငါချင့်ချစ်တယ်မချင့်မချစ်ဘူးဒါပဲလေအဲ့တော့ဟိုစဉ်းစားတယ်ဆုံးဖြတ်တယ်ဆိုတဲ့ဟိုကဒါအစမှတည်းမို့မင်္ဂလိတယောက်မှစဉ်းစားပိုင်ကိုရှိရဒါပေမဲ့အမပြောသလိုပဲစဉ်းစားပိုင်စဉ်းစားတာနဲ့ကြိုးချိန်လန်သားကလည်းမတူချိုးကြောင်နည်းနည်းအဲ့လိုကိုယ့်ပုံမှာစလာတဲ့ကမယိုသားတဲ့ပုံပေါက်ရင်တော့နောက်ပိုင်းဘယ်လိုဆက်သွားမလဲပေါ့နော်အဲ့လိုမျိုးလေးတော့ရှိရအောင်ဟုတ်အာပဲအမှန်တရားပဲဟုတ်အိမ်မထဲမှာတက်စီလာမောင်းနေတယ်ပြန်မမောင်းဆိုတော့မမောင်းနေကနေကဟိုတတတော်ကလေလူငယ်တွေဆိုတော့လေမသိလိုက်ဘူးရေနောက်နောက်အဲ့လိုမဖြစ်စီရဒီတစ်ခါနောက်ဆုံးမယ်နော်ရေနော်ဟုတ်ဟိုကကျွန်တော်ကဟိုဇလန်းတွဲမှာ drama လေးရိုက်တာများတော့ဇလန်းတွဲကြတော့ကျွန်တော်တို့ကဟို character တစ်ခုထည့်တဲ့အခါမှာလာပေါင်းများဆိုရိုက်ရတဲ့အခါကျတော့ဒီ character change နေပေါ့ဖြစ်တယ်ဒါဒီကကျွန်တော်တို့ရုပ်ရှင်ကားကြီးတို့ video ကြတော့တူတယ်ခဏလေးနဲ့ပြီးတဲ့ဟာကြောင့်ကျွန်တော်တို့ character တစ်ခုကိုဝင်ဖို့တွေ့တော့ကျွန်တော်တို့မနေလိုက်ယူပြီးကြိုးစားရတာလေးတွေရှိတယ်ဗျာအဲ့ဒါလေးဟုတ်ဒါကယုံတင်တာကတော့အမှန်တိုင်းပြောရင်ဒါကျွန်တော်ရဲ့ဒုတိယမြောက်ရုပ်ရှင်ကားကြီးပေါ့နော်ဒါပေမဲ့ယုံပေါ်ရောက်တာဒါပထမဆုံးကကိုယ့်ရုပ်ကိုရုပ်ရှင်ယုံပေါ်မှာတစ်ခါမှမကြည့်ဘူးအဲမကြည့်ဘူးတော့အဲ့လိုမျိုးလေးဟိုရင်ခုန်တာပေါ့နော်ကြည့်ကျင်တာပေါ့အဲ့လိုလည်းရှိတယ်ဗျာဟုတ်ဘလို့ရောခံစားမိမလဲဒါပြိတ္တတွေကြည့်ရောဘလို့တန်နေပြန်ပြီးနားထောင်ဘလို့စဉ်းစားတာဟုတ်ကျွန်တော်လည်းအဲ့လိုဟာတာရိုက်တာနေတော့လေဟာတာကိုပြိတ္တတွေဘလို့ပြောမလဲဆိုတာတော့ကျွန်တော်လည်းရင်ခုန်တယ်ဗျာကိုကိုတိုင်းလည်းဟာတာနဲ့လိုက်မလိုက်ဆိုတာအခုမှကြည့်ရမှာဟိုဒါကျွန်တော်ပြောရဲဟိုကျွန်တော်ငယ်ရေဟိုတက်စီသမားဆိုတာဟုတ်ပါဘူးဟုတ်ဟာတာကားဆိုတော့ကျွန်တော်တို့ကပျော်ဖို့တော့ပျော်စရာပဲပေါ့နော်ဟိုကကိုလွမ်းမရဲ့ကျွန်တော်ရဲ့ဒီမိုးသေးဆိုတဲ့ကောင်မလေးကိုလိုက်တယ်အကောင်မလေးက online shopping လုပ်တယ်ကျွန်တော်တက်စီမောင်းတယ်ကိုလွမ်းမကစပိန်နဲ့ delivery ပို့တယ်ကျွန်တော်တို့နှစ်ယောက်အလုံးလျှောက်တော့ကျွန်တော်နှစ်ယောက်တူတူသွားလျှောက်တယ်လျှောက်တာနဲ့တွေ့ပြီးကြိုက်တယ်ဘာညာပေါ့တော့လျှောက်အဲ့လိုမျိုးလေးဟုတ်ကဲ့ဟုတ်ကျွန်တော်ကိုလွမ်းမိုင်နဲ့ဒီကားမှာတငယ်ချင်းအရင်ခောက်ခောက် character အနေနဲ့ရိုက်တဲ့ခါကျတော့အပြင်မှာတစ်ခါမှမစုံဘူးဒီကားမှာမှစဆုံမှုတဲ့ခါကျတော့ကျွန်တော်ကဟိုအရန်ကြီးလေ close မဖြစ်မှစိုးတယ်ဒါပေမဲ့အကူနဲ့တွေ့တဲ့ခါကျတော့အဆင်ပြေတယ်အကူကလည်းအပြင်မှာပို့ပါတော်တော်လတ်လတ်ဆိုတော့လေတစ်ခါမှမရင်းနှီးဘူးဝင်မဲ့အခုချိန်ရိုက်တဲ့အခုမှတွေ့ဘူးလေအခုမှရိုက်တယ်ဆိုမှတော်တော်ရင်းနှီးတဲ့ပုံပေါက်ပါတယ်ခင်ဗျာဟုတ်ဟိုကနော်ဖုန်းနဲ့ကတော့ကျွန်တော်အရင်မှာဟို Vivo တို့ပါတို့အရင်ကတော့ရိုက်ဘူးလေ
အဲ့လိုမျိုးစုံမှုလာလေးရှိတော့နောက်ဖို့နဲ့ကတော့နည်းနည်းရင်းနေပြီးသားပေါ့ဟုတ်ဟုတ်တို့နဲ့တူတူကရိုက်တဲ့အချိန်ရောအဲဘယ်လိုလေးရှိလဲပေါ့လေတူတူရိုက်ရမှာဟုတ်အတူတူရိုက်ရတာအဆင်ပြေပါလေအကုန်လုံးကဒီဟာတကားဆိုတော့လေအကုန်လုံးကဟိုစိတ်ပူတာတွေစိုးရိမ်တာတွေငါဘယ်လိုလုပ်လိုက်မယ်တွေ item တွေ heavy တွေစဉ်းစားမယ်အကုန်လုံးကစိတ်ထဲမှာရှင်းနေတယ်အကုန်လုံးရင်ထဲမှာပျော်အောင်ပဲနေကြတယ်အဲ့တော့ကြောင့်မလို့ဟာတကားလည်းပျော်မှလည်းကျွန်တော်တို့ရိုက်ရတာအဆင်ပြေတဲ့ခါကြတော့လေအဲ့လိုပျော်ပျော်လေးပဲရိုက်ကြတော့ခင်ဗျဟုတ်ဟာတလုံးကအခက်ခဲဟာတာလောက်ရခက်ခဲဖြစ်လာဆိုတော့ဒါဟာတာကျွန်တော်တို့ကဟို dialogue ကိုကျွန်တော်တို့မှတ်နိုင်လွဲတယ် dialogue ကိုမမှတ်နိုင်တော့နည်းနည်းလိုက်ရတော့ခက်တယ်ဥမာဟို dialogue ကျွန်တော်တို့က drama ကြတော့ flow လေးတွေနဲ့ခံစားချက်လေးနဲ့ mood လေးနဲ့ဖြည်းဖြည်းချင်းပြောလို့ရတယ် dialogue မတိမတစဉ်းစားခြင်းရှိတယ်ဒါကြောင့်စဉ်းစားခြင်းမရှိဘူးเนาะဟာတာနဲ့ drama လေးနဲ့အဲ့လိုလေးတော့ကွာတယ်လို့တော့ကျွန်တော်အတွေ့အကြုံလေးတော့ရလိုက်ပါတယ်ခင်ဗျာဘူးသမားမရှိတဲ့ goal ပေါက်ကြီး penalty တဲကန်တာတော့လွန်တယ်ကွာငါ့ကို goal ဖန်ခွင့်လေးတော့ပေးလိုက်အော်အားလေဘိုးသေးကိုမြင်မြင်ချစ်တယ်ကွာကျွန်တော်ကသဘောကျတယ်ဘာဖြစ်လို့လဲဒီကားထဲမှာပါတဲ့ဇက်အင်ကလေဟောကတော့ကျွန်တော်ကလည်းရှုပ်နေတယ်ဟိုဘက် character လည်းရှုပ်တယ်ကိုလမ်းမိုင်တို့ဘက်ကလည်းရှုပ်တယ်အဲ့လိုရှုပ်တဲ့သူတွေအကုန်လုံးပြန်ဆုလိုက်တာဆုပြီးတော့မှဒီဇက်အင်ကကြီးတဲ့သူတွေအနေနဲ့ရှင်းတယ်ကျွန်တော်ရိုက်ရတာရှုပ်တယ်ဘာဒီမှလည်းမသိဘူးဟိုလူကလာလိုက်ဒီလူကလာလိုက်ကျွန်တော်ကားကိုတက်စီးလိုက်ပြန်လိုက်တက်လိုက်ဆိုတော့လေအဲ့လိုရှုပ်ချက်ခတ်ပြီးတော့ရီရမှာဗျာတိလားဟုတ်ကဲ့အဲ့တော့ဒါအခုပြနေဇလန်တွဲမှာဆိုရင်တော့ဒါကကဟုတ်လူတို့လေးပါခင်ဗျာဟုတ်အဲ့တော့ဒီကားမှာကျတော့ပိုးတဲ့ဗျူကိုလိုရက်စက်တဲ့ပုံစံလေးလောက်ရတယ်ကျွန်တော်ကဒီပိုးကြဗျူနဲ့ကျွန်တော်နဲ့ကကြတော့ဒီလင်မယားပေါ့နော်လင်မယားဆိုကျွန်တော်ရဲ့မူရင်းစိတ်ကကောင်းတယ်ဒါပေမဲ့မိဘအရန်လိုလိုက်ထားတယ်တကယ်ချင်းနေအပေါင်းတွေမကောင်းတဲ့ခါကျတော့စိတ်ကဆိုးတက်လေကောင်းတယ်လေဆိုးတက်လေကောင်းတယ်လေအဲ့လိုဖြစ်နောက်ပိုင်းကျတော့အပေါင်းတွေဖြက်စီရတယ်လုံးဝအဆိုးဘက်ကိုပဲသွားမှာအဲ့ကားမှာဆိုးရတာတော့ဂိတ်ဆုံးဆိုးရတာပတ်ပတ်ဆက်ဆက်ဆိုးရတာဒီကားမှာကျတော့ချစ်ဖို့ကောင်းတယ်ပျော်စရာကောင်းတယ်ဆိုတော့အဲ့လိုမျိုး character တစ်ခုကိုတပြိုင်တည်းကြည့်ရမှာပေါ့နော်ဟုတ်ဟုတ်ကျေတော့ပြောလို့ရတာပါဒါတော့ဇလန်းထဲမှာဆိုလည်းကိုဖြစ်နေတယ်လို့ဆိုရှင်ကားကြီးမှလည်းကိုရဲ့ကားဒါပထမဆုံးပထမဆုံးမိတ်ဆက်ဖြစ်နေတော့လေအော်ဘယ်လိုခံစားမိလဲကိုရုပ်ကိုကိုကြည့်ခွင့်ရတယ်ပေါ့နော်အဲ့လိုကိုချိန်လို့တော့မရှိပါဘူးကျွန်တော်ချိန်ဆိုတာလည်းရှိလာမှာမဟုတ်ဘူးကျွန်တော်လည်းကျွန်တော်ချိန်နေဖြစ်လာဖို့အတွက်လည်းလုပ်နေရလည်းမဟုတ်ဘူးကျွန်တော်ဝါသနာပါတဲ့လုပ်လေးကိုဟိုကျွန်တော်ဝမ်းရေးအတွက်လုပ်နေရတယ်ပေါ့ဒါမှမလုပ်လေကျွန်တော်တခြားမလုပ်စားတတ်တော့ဒါလေးပဲလုပ်ပြီးတော့ဖြတ်တန်းနေရတယ်ပုံစံမျိုးလေးနဲ့ပဲကျွန်တော်ဖြတ်တန်းနေရပါခင်ဗျာဟုတ်ညားရဗျာတချို့ဆိုရင်မောင်လေးရဲ့နေနောက်အဲ့လိုမရိုက်ပါနဲ့ပေါ့အဲ့လိုတော့ပြောရနေနေဟောကလည်းပုံမှန်လေးဆိုချစ်တယ်ပေါ့နော်အဲ့လိုနေမင်းတရားလို့မြင်လိုက်ဟိုဟာမဖြစ်တော့ဘူးမုန်းလာတယ်ပေါ့နော်ဒါမဲ့ကျွန်တော်ကဂျင်းက်ပါကျွန်တော်ကမုန်းတာမှမဟုတ်တာနော်ကျွန်တော်ဖန်တီးထားတဲ့ကျွန်တော်တရုပ်ဆောင်ထားတဲ့ character နေမင်းတရားကိုမုန်းတာဆိုတော့ကျွန်တော်ဝမ်းသာပါတယ်ခင်ဗျာဟုတ်ဘယ်လိုမျိုးလေးပေါ့ဒါဇလန်းတွဲအနေနဲ့ဆိုရင်ဒီဇလန်းတွဲကကိုယ့်အတွက်ဘယ်လောက်ထိစိတ်မောမှုညာခဲ့လဲဘယ်လောက်ထိစိတ်တမ်းမှုညာခဲ့တာလဲဟုတ်ကျွန်တော်ဒီကားမှာတော်တော်ဆိုးတာဗျဆိုးတာများဟိုဂိတ်ဆုံးဆိုးတာပြီးတော့ဒီကားကဆရာကြီးလေရင်သာဆော့ချရဲ့ဝတ္ထုဆိုဇလန်းအရန်ကောင်းတယ်ပြီးတော့မက်ခိုင်နေဝေရလည်းကျွန်တော်အရန်ဆွဲခော့ပေးတယ်ဆွဲခော့ပေးတယ်ကျွန်တော်တို့ကတစ်ခါလေးကြိုးစားတယ်မှာကြိုးစားတာလေးနည်းနည်းလွဲနေရလေးရှိတယ်အဲ့လိုဘေးနားကနေကျွန်တော်တို့အမကနေပြီးတော့တဲ့ပေးတယ်ပြီးတော့ကျွန်တော်အကိုလိုလည်းဖြစ်နေ driver အကိုပေါ့နော်ဟိုပြည်တဲ့နိုင်ဟိုပြည်တဲ့နိုင်လည်းအရန်အတင်ပေးတယ်ကျွန်တော်နှင်းစီရိုက်တဲ့ driver ပဲလေကိုအကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ဆောင်ရရတာရှိသေးတယ်ဆီဒီမှာဘယ်လိုမျိုးဒါကိုလေးလက်ခုဟုတ်အဲဆောင်ရရတာတော့မရှိဘူးဒါပေမဲ့ကျွန်တော်ရာသီတိုက်တဲ့အချိန်မှာညှိတာကျွန်တော်ကလှုပ်တယ်တချို့ဟာတွေကလှုပ်တယ် item လေးတွေကြံခဲ့တယ်အမကမောင်လေးဒီနားမှာဒီလိုလေးလှုပ်လိုက်ဆိုရင်အမပြောတဲ့ဟာလေးလှုပ်လဲဟုတ်တယ်ပူရောက်တယ်ဂျင်းနဲ့အဲ့လိုမူလေးတွေပြန်ဖြစ်လာတယ်အဲ့လိုမျိုးဟုတ်အဲ့တော့မခိုင်နေဝင်တဲ့ဒါရက်မရတဲ့ပုံမှာဘယ်လိုမျိုးလေးပြန်ပြန်အများကြီးရခဲ့လဲဟုတ်မခိုင်နေဝင်တဲ့အရင်ကျွန်တော်ချိန်စားပဲတနာကြီးတို့ဟို MDB တို့မှာအများကြီးစုံမှုတယ်ဒါပေမဲ့ကျွန်တော်ဒီလိုမျိုးအစုံကိုတော်တော် heavy လောက်ရတာမရှိတော့လေအခုမှမှကျွန်တော်အမရှိရအမနဲ့လည်းပူရင်းနှီးွားတယ်အမချစ်ဖို့ကောင်းတာလည်းကျွန်တော်ပူပြီးတည်တယ်ပူပြီးတည်တာအမနဲ့လည်းပူရင်းပြီးတော့အမရှိရပညာလည်းရတယ်ပြီးတော့ကျွန်တော်ကအမေသာခေါ်ရတာတကယ်တော့အမရွယ်ကျွန်တော် 5-4-3-2-1 action ဆိုအမေကတ်ဆိုအမအဲအဲ့လိုမျိုးလေးတွေပါနော်ဟုတ်ကဲ့ပါချစ်ခင်ရတဲ့ပြည်သက်ကြီးအားလုံးပဲဟိုကျွန်တော်အခုပြောတဲ့တဲမှာပြောမဆုံးမလေးရှင်ခွင့်လို့ပါဟိုဒယ်လီတက်စီလေးကဒါပြည်သက်အချိန်ပေးရကြိုနာမည်ရုပ်ရှင်ကားကြီးပါအရင်ကပြောဖို့ကောင်းပါတယ်ချစ်ဖို့လည်းကောင်းပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ကဲ့ကျေးဇူးပါ